အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်တင်းတင်းရဲ့အကြောင်းကိုလူတိုင်းသိအောင်ပြောလိုက်တဲ့စီတူပလက်ကျွဲအကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တင်းတင်းရဲ့အဆိုရင်မော်ရယ်အလုပ်ကနေလူပညာလှုပ်ရှားမှုလ
ဒီနေ့ကအွန်လိုင်းမှာလမ်းလွှင့်ပြီးဆေးရောင်းနေတာပဲဖြစ်ပါတယ်။အနုပညာလမ်းကြောင်းနေရာတိတိကနေအခက်အခဲတွေကြာကအောင်မြင်လာခဲ့တဲ့စီတူပလက်ကျွန်းနဲ့တင်းတင်းဟာနေရာလုံးဟာကြီးကြီးတက်ချမ်းသာနေရာမျိုးမဟုတ်ပေမဲ့ဆေးရင်လုံးချမ်းသာတဲ့အနုပညာရှင်တွေပဲဖြစ်ပါတယ်။ဒီနေ့မှာစီတူကသူ့ကျုံတွေးခဲ့ရတဲ့တင်းတင်းရဲ့လေးသားချက်တစ်ခုကိုပြောပြလာခဲ့တာပဲဖြစ်ပါတယ်ခင်
ကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကတော့ဒီမှာပဲဖြစ်ပါတယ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 ်။ဒီနေ့ကတော့ဒီမှာ